မင်္ဂလာပါခင်ဗျရှင်ကုန်ခေတ္တကနေဒီကနေ့နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာတနိုင်ငံလုံးမှာဓာတ်အားလိုက်တဲ့တော်ဝရိုင်းတွေပောက်ခွဲဖြက်စီးခံရလို့တနိုင်ငံလုံးမိပြက်နေရတာဆိုပြီးအကြမ်းဖက်စစ်ကောင်စီကအကြောင်းပြတဲ့အနေနဲ့သတင်းထုတ်ပြန်လာပါတယ်ရှမ်းပြည်နယ်ရှိပိုင်းကမိုင်းတုံမြို့မှာတရုတ်ကြားဖြန့်လုပ်ငန်းတွေကိုအကြမ်းဖက်စစ်ကောင်စီရဲ့စစ်ဗျူဟာမူဗိုလ်မှူးကြီးကျော်ထင်ဆိုတဲ့သူကလက်ငွေယူအကာအကွယ်ပေးထားပြီးလောင်စာမူရဲ့စေဝါနဲ့တရားမွေးလုပ်ငန်းများစွာကိုစက်ကြေးယူခွင့်ပြုထားတဲ့ဆိုတဲ့သတင်းပါဝင်ဒီနေ့လည်းကင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာတနိုင်ငံလုံးမှာဓာတ်အားလိုက်တဲ့တာဝါတိုင်တွေဖောက်ခွဲဖြက်စီးခံရလို့တနိုင်ငံလုံးမိပြက်နေရတာဆိုပြီးအကြမ်းဖက်စစ်ကောင်စီကအကြောင်းပြတဲ့အနေနဲ့သတင်းထုတ်ပြန်လာပါတယ်နိုင်ငံတော်မှာဓာတ်ပေတာဝါတိုင်ပေါင်း80ကျော်ဟာဖောက်ခွဲဖြက်စီးခံရမှုကြောင့်ပြိုလဲသွားတယ်လို့ဆိုထားပြန်တဲ့အပြင်ဓာတ်ခွဲယုံကြီး9ယုံလဲဖောက်ခွဲခံရတဲ့အတွက်လက်ရှိနိုင်ငံတော်ဝန်လျက်စစ်မိပြတ်တောက်မှုတွေဖြစ်နေတာဆိုပြီးအကြမ်းဖက်စစ်ကောင်စီကအကြောင်းပြပြီးတော့သတင်းထုတ်ပြန်လာတာပါမြန်မာနိုင်ငံမှာတရက်ကိုလျက်စစ်ဓာတ်အားလိုအပ်ချက်ဟာ9000ကျော်မဂါဝတ်ရှိပြီမဲ့လက်ရှိမှာတော့2800မဂါဝတ်လောက်သာထုတ်နိုင်ပြီတရက်တာလိုအပ်ချက်ရဲ့50ရာခိုင်နှုန်းကိုသာထုတ်နိုင်တဲ့အတွက်လျက်စစ်မိအပြည့်အဝမပေးနိုင်တာဆိုပြီးတော့လဲအကြောင်းပြထားတဲ့ထုတ်ပြန်ချက်ထဲမှာဆိုထားပါသေးတယ်ဒါအပြင်2023ခုနှစ်မုတ်တုံရာသီမှာလဲမိုးရွာသွန်းမှုဟာပုံမှန်ထက်လျော့နေနေတဲ့အတွက်ဆယ်တွေမှာရေအပြည့်အဝမရဘူးလို့ပြောထားပြန်တဲ့အပြင်တဘာဝတံငွေရရှိမှုဟာလဲလုံလုံလောက်လောက်မရတဲ့အတွက်လျှက်စစ်မိပေးဖို့စက်တွေကိုစွမ်းအားအပြည့်နဲ့လဲပတ်နိုင်ခြင်းမရှိဘူးလို့လဲစစ်ကောင်စီကထုတ်ပြန်ချက်ထဲမှာဆိုထားပါသေးတယ်အဲ့ဒီအတွက်လက်တော်မြန်မာနိုင်ငံမှာတအားမလုံလောက်မှုကြောင့်အရေးပေါ်ဝင်အားတွေကိုရှော့ချဖို့လျှက်စစ်မိကိုဖျက်တောက်နေရတာဖြစ်တယ်လို့လဲအကြမ်းဖက်စစ်ကောင်စီကတရင်ထုတ်ပြန်ပြီးပြောဆိုထားပြန်ပါလိမ့်ခင်ဗျတဖက်မှာတော့ရှမ်းပြည်နယ်ရှိပိုင်းကမိုင်းတုံမြို့မှာတရုတ်ကြားဖြန့်လုပ်ငန်းတွေကိုအကြမ်းဖက်စစ်ကောင်စီရဲ့စစ်ဗျူဟာမှုဗိုလ်မှူးကြီးကျော်ထင်ဆိုတဲ့သူကလက်ငွေယူအကာအကွယ်ပေးထားပြီးလောင်စာမှုရဲ့စေဝါနဲ့တရားမွေးလုပ်ငန်းများစွာကိုစက်ကြေးယူခွင့်ပြုထားတယ်လို့မိုင်းတုံတက်တွင်းတရင်ရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ရှမ်းမြောက်ကတရုတ်ကြားဖြန့်ငွေလိမ်ဂိုင်းတွေဟာရှမ်းပြည်အရှေ့ပိုင်းမိုင်းတုံမြို့ကိုပြောင်းရွှေ့လာကြပြီးအဲ့ဒီကြားဖြန့်ငွေလိမ်ဂိုင်းတွေကိုမိုင်းတုံမြို့ကစစ်ကောင်စီရဲ့စစ်ဗျူဟာမှုဗိုလ်မှူးကြီးကျော်ထင်ဆိုတဲ့သူကလက်ငွေယူပြီးတော့အကာအကွယ်ပေးထားတယ်ဆိုပါတယ်။အဲ့ဒီလိုမိုင်းတုံဘက်ကိုရောက်လာတဲ့ကြားဖြန့်ငွေလိမ်ဂိုင်းတွေထဲမှာဗမာတွေအပြင်ထိုင်းနဲ့ BNN တွေပါပါပြီးအဲ့ဒီကြားဖြန့်ဂိုင်းတွေဟာမိုင်းတုံမြို့ကစီးပွားရေးသမားတွေနဲ့ချိတ်ဆက်ပြီးတော့ဝင်ရောက်လာတာဖြစ်တယ်လို့အဲ့ဒီစီးပွားရေးသမားတွေကစစ်ကောင်စီရဲ့မိုင်းတုံဗျူဟာမှုဗိုလ်မှူးကြီးကျော်ထင်ဆိုတဲ့သူကိုသူ့ရဲ့တပည့်ဗိုလ်ကြီးတပ်မြတ်စိုးကနေတဆင့်လက်ငွေပေးထားတဲ့အတွက်အဲ့ဒီကြားဖြန့်ငွေလိမ်ဂိုင်းတွေကိုသူတို့ကိုယ်တိုင်ကာကွယ်ပေးထားတယ်လို့မိုင်းတုံတက်တွင်းသတင်းရင်းမြစ်ကပြောထားပါတယ်။ဒါအပြင်မိုင်းတုံမြို့မှာမူရစေဝါဂိုင်းတွေလောင်စာတွေပြည်ထစာလုပ်ငန်းအပါအဝင်တရားမဝင်ဒုစရိုက်လုပ်ငန်းမှန်သမျှစီကနေအဲ့ဒီမိုင်းတုံဗျူဟာမှုဗိုလ်မှူးကြီးကျော်ထင်ဆိုတဲ့သူကလစဉ်ဆက်ချင်းငွေယူပြီးခွင့်ပြုပေးထားတာဖြစ်တယ်လို့လည်းမိုင်းတုံတက်တွင်းသတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျ။တဖက်မှာလဲရန်ကုန်တိုင်းမော်ဘီမြို့နယ်ကမြောင်းတကစံပြတ်ရွာမှာစစ်မှုထမ်းဖို့ကင်းလွတ်ခွင့်ပေးမယ်ဆိုပြီးကျေးရွာအုပ်ချုပ်ရေးအဖွဲ့ကလူငယ်တအုပ်ကိုငွေကျပ်1000နှုန်းကောက်ခံနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်။ဧပြီလ29ရက်နေ့ကစပြီးမော်ဘီမြို့နယ်ကမြောင်းတကစံပြတ်ရွာမှာယာအိမ်မှုနဲ့စိတ်အိမ်မှုတွေကအစားထိုးစစ်မှုထမ်းမဲ့သူတွေကိုသူတို့ရှာထားတယ်လို့ပြောပြီးလူငယ်တွေစီကနေတယောက်1000နှုန်းကောက်ခံနေတယ်လို့ပတ်စံမထည့်တဲ့သူတွေကတော့စစ်မှုထမ်းရမယ်လို့ပြောတဲ့အပြင်ပစံထက်တဲ့သူတွေကလောလောဆယ်ကင်းလို့ခွင့်ရမယ်ဆိုပြီးအင်ဂျီထောင်ကျော်ရှိတဲ့မြောင်းတကစံပြချေးရွာမှာအိမ်တိုင်းစိတ်ပစံလိုက်ကောက်နေတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်။အဲ့ဒီအချိန်မှာပဲမော်ဘီမြို့နယ်အတွင်းလူငယ်တွေကိုစစ်မှုထမ်းဖို့လိုက်လံစုဆောင်းနေတဲ့အုပ်ချုပ်ရေးမှုနဲ့ယာအိမ်မှုတွေရဲ့အမည်စရင်းတွေကိုမော်ဘီ PDF ကနေမေလ1ရက်နေ့ဖြစ်တဲ့မနေ့ကပဲထုတ်ပြန်လိုက်ပြီးပြင်းပြင်းထန်ထန်အရေးယူရှင်းလင်းတော့မှာဖြစ်တယ်လို့တည်ဝင်ကြေညာလိုက်ပါတယ်ခင်ဗျ။အခုတခါမွန်ပြည်နယ်ဘက်မှာတော့ကြိုက်ထုံမြို့နယ်မယန်းချောင်းအချင်းဦးစီးလက်ထောက်ညွှန်ကြားရေးမှူးဗိုလ်ကြီးဟောင်းစင်းအောင်လို့ခေါ်တဲ့ဝင်းအောင်ဆိုသူဟာသူ့ရဲ့မရင်ငယ်နေအိမ်ရှိမှာပဲပြစ်ခတ်ခံရပြီးနေရာမှာရင်ဘွဲ့ချင်းပြီးကိုသေသွားတယ်လို့ကြိုက်ထုံတော်လန်ရေးအင်အားစု KRF တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ဧပြီလ29ရက်နေ့ကပဲကြိုက်ထုံမြို့နယ်မယန်းချောင်းအချင်းဦးစီးဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးစင်းအောင်လို့ခေါ်တဲ့ဝင်းအောင်ဆိုသူကိုရကန်းဒေမချေရွာကသူ့ရဲ့မရင်ငယ်နေအိမ်ရှိမှာပဲ KRF တပ်ဖွဲ့ကနေပြစ်ခတ်ရှင်းလင်းရမှာနေရမှာပဲပွဲချင်းပြီးကိုသေသွားတဲ့အပြင်သူစီကနေပစ္စတိုတနက်တလက်ကိုပါသိမ်းစီရရှိခဲ့တယ်ဆိုပါလေအဲ့ဒီမယန်းချောင်းအချင်းဦးစီးလက်ထောက်ညွှန်ကြားရေးမှူးစင်အောင်လို့ခေါ်တဲ့ဝင်းအောင်ဆိုသူဟာဗိုလ်ကြီးအောင်ဖြစ်တဲ့အပြင်လက်နက်ပါကင်ထားပြီးတော့
တော်လိုင်းရဲ့တရင်တွေကိုလိုက်လံစုံစမ်းပြီးစစ်တပ်ရဲ့ရဲကိုအကြည့်အကျယ်သတင်းပေးနေတဲ့သူဖြစ်လို့အခုတော့သေပြီလို့ KRF တပ်ဖွဲ့စီကနေသိရပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းဘက်မှာတော့တပည့်ရင်းမြို့နယ်မှာလေပြင်းတက်ခိုက်မှုနဲ့မိုးသီးကြွေကြမှုကြောင့် CD ပထိုးနဲ့ဖုန်ကြီးကျောင်းတွေပါဝင်ကျေးရွာငါးရွာကနေအိမ်အများပြားပျက်စီးခဲ့တယ်လို့တပည့်ရင်းမြို့နယ်စစ်ရှောင်းထောက်ပံ့ရေးအဖွဲ့စီကနေသိရပါတယ်မေလာတရနေ့ဖြစ်တဲ့မနေ့ကညနေပိုင်းမှာပဲတပည့်မျိုးနဲ့အတွင်းမှာလေပြင်းတက်ခိုက်မှုနဲ့မိုးသီးကြွေကြမှုတွေကြောင့်ဇေဒီပထိုးနဲ့ဘုံကြီးကြောင့်တွေပါဝင်တပည့်မျိုးနဲ့အရှိချမ်းကတဲ့တော်တရက်ကန်ကိုင်းကန်မအုံးနဲ့မြင်းတန်းကြေးရွာတွေကနေအိမ်အများပြားပျက်စီးသွားခဲ့တယ်ဆိုပါတယ်တပတ်ကမုံရွာမြို့မှာလည်းမနေ့ကညနေပိုင်းကပဲမိုးတက်လေပြင်းတွေကြောက်ရမှုကြောင့်နေအိမ်တချို့ပျက်စီးသွားပြီးသစ်ပင်ပြိုလဲမှုတွေပါဖြစ်ပွားခဲ့တယ်လို့မုံရွာမြို့ကန်ပြည်သူတို့ကပြောထားပါသေးတယ်ခင်ဗျဟုတ်ကဲ့ဒါကရောရုံခစ်တက်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ